ကျမခံစားရဝေဒနာတော့စီချိုတွေးချိုဖြစ်ပါတယ်ကျမဒီတက်စာမစားခင်ဖြစ်တဲ့ဝေဒနာတော့တဖုံးနေခဏခဏရောက်နေနောက်ခြေလက်တွေလည်းဈေးသွားတယ်ဆိုရင်ထုံနေကျင်နေလေကားတဲ့နေနဲ့မတက်နိုင်ဘူးမောပြီးတော့ထိုင်မှပြန်သွားနိုင်တယ်တက်စာမစားခင်ဒီယောဂဝေဒနာခံစားတာတအားဦးများပြားပါတယ်ကျမဒီဆရာဝန်တို့ပြတဲ့ချိန်ကြတော့ ဆရာဝန်ကစီချိုတွေးချိုစစ်ခိုင်းပါတယ်ဆရာဝန်ကတွေးချိုစစ်စစ်တွေးချိုစစ်ခိုင်းတဲ့အချိန်မှာစကိုဒရမနှစ်ရှိပါတယ်ကျမသူမညညအေးအားဒီဓာတ်စာကိုတွဲပြီးတောက်မယ်ဆိုရင်ပိုကောင်းနေပြောတယ်ကျမပထမ2004မှာလင်စည်းတလုံးပိုလံနှလုံးကိုနှစ်ကျင်းနှစ်လလင်စည်းတလုံးပိုလံနှလုံးနှစ်ကျင်းနှစ်လလင်စည်းနှလုံးပိုလံလေးလုံးကို 3 ချိန်3နှစ်တောက်ခဲ့ပါတယ်20ရက်9လ2000ခုနှစ်စပြီးတော့လင်စည်း3လုံးပိုလံ6လုံး3ချိန်2ရက်လင်စည်း4လုံးပိုလံ8လုံးကို3ချိန်2ရက်လင်စည်း9လုံးပိုလံ10လုံးကို3ချိန်6ရက်30ရက်9လနေပြီးတော့17လပိုင်းအထိလပြည့်လကွယ်နေတိုင်းကိုလင်စည်းတဘူးပိုလံတဘူးကိုတောက်ခဲ့ပါတယ်27ရက်8လ2000ခုမှာ လင်းစည်း3ဘူးပိုလံ2ဘူးကို9ရက်အတွင်းကိုအောင်တောက်ခဲ့ပါတယ်ကြာနေရက်တွေကတော့လင်းစည်း9လုံးပိုလံ10လုံး3ချိန်လင်းစည်း10လုံးပိုလံ10လုံးကို3ချိန်လက်ရှိတောက်တာကတော့လင်းစည်း9လုံးပိုလံ10လုံးကို3ချိန်တောက်ခဲ့ပါတယ်တုံ့ပြန်မှုကတော့ကျမတဖုံးနေတော်တော်လေးရောင်ပြီးတော့ညညဆိုရင် လင်းစည်းသွားတိုက်စေးနဲ့လင်းစည်းမှုတ်ကိုရောပြီးတော့တရက်ကို3ချိန်ထည့်ပါတယ်တပတ်အတွင်းမှာပဲပျောက်ကင်းသွားပါတယ်ကျမဒီလက်နှစ်ဖက်စလုံးမှာလည်းမှုတွေဆွဲပြီးတော့ရရန်လာတယ်အဲ့ဒါကြတော့ညညကြတော့လက်ဖက်ချက်ဦးတနခါးနဲ့သွေးပြီးတော့လိမ့်ခဲ့ပါတယ်နောက်ပြီးတော့ခါးလည်းကြိုက်လာတယ်အောက်ပိုင်းတွေလည်းနာကျင်ပြီးတော့ကြိုက်ခဲလာတယ်နောက်ပြီးတော့ခြေတလုံးဆိုရင်မခံမရက်နိုင်ရားတယ်ရားလု